ဖဲလိုက်အောင်နော်ဒါလေးပါมาอะไรหรอง่ายเนี่ยฟังง่าย ก็เราไม่มึงหรอวะကဲဒီနေ့ channel ကျွန်တော်တို့မင်းကိုဒီမှဲ့ပြီးတော့လုံဝင်ကြည့်တာ မိုးလေးတာတုံးလေးနည်းနည်းလိုက်ပတ်ကြည့်တယ်ပေါ့မိုးရွာရတာလည်း3ရက်လောက်ရှိပြီရွာတော့အခြေရွာကလည်းရွာရတယ်အခု3ရက်ဆက်တိုက်ရွာပြီးတော့ channel ချက်ပတ်ကြည့်တယ်ဗျာအဲ့ဒါမို့တွေ့ဗျာမို့ပေါက်တယ် မိုးပေါက်တယ် မို့ပေါက်မို့ကဒီသူတမ်ပေချာမိုးထိပ်ပါပြင်သူတမ်ပေချာမှန်နဲ့တက်တယ်မှာပေါက်ဒါပြမယ်ပြဒီမှာလဲဆိုတော့ကျွန်တော်တက်ချောင်းတယ်မှာဒီမှာကောင်ပါမို့လို့ခေါ်တယ်ဖိုးကြီးအုံမို့ဖိုးကြီးအုံမို့အများကြီးပါဒီမှာတက်တုံးတယ်မှာပေါက်တယ် ကျွန်တော်ဘက်မှာတော့ဖိုးကြီးမိုးလို့လည်းခေါ်တယ်တချို့ကတော့ကျွမ်းရမိုးလို့လည်းခေါ်တော့ဗျာကျွန်တော်တို့ခေါ်ရတော့ဖိုးကြီးမိုးပဲခေါ်တာသူ့ကိုပျောက်လက်တော့စားဟင်းကားချက်ပြီးတော့မုံမော်ဒီလေးနဲ့မြန်ပြားလေးနဲ့ခက်ချစ်ချင်းပူပူလေးစားကောင်းတယ် ဘယ်လောက်ရလဲကျွန်တော်နှုတ်တယ်ဘယ်လောက်ရလဲပြဒီမှာနေတာဟောကိုတွေ့တာကျွန်တော်ချွေးနေကုန်ပြီ လည်းတော့တည်တဲ့ဟာတွေလည်းစီကြည့်လဲ ဒီမှာဒီလိုတန်းနေမှာတန်းနေမှာတော့လားဒီလိုတက်တန်းနေမှာ သဘာဝတန်ပြစ်လာတဲ့အကားနဲ့ အမတက်တန်းနေမှာဒီမှာလေးညာကြီးပဲတော့လိုက်နှုတ်လိုက်တာဒီမှာဒီလိုတုံးနေကနေဒီလိုတုံးနေမှာ နေတဲ့ဟာတွေတော့ခြံရတယ် သေးလေးကခြံသားလေးဒါကွန်သီးသားဗျာကွန်သီးသားမှတော့တက်တယ်သူတန်လေးချန်ဒီမှာတော့ဒီခြုံတွေကတက်ကိုင်းနေမှာအများကြီးပဲတက်တာနှုတ်လိုက်တက်ကိုင်းပိုရှိတက်ကိုင်း တို့အတိကလည်းကြည့်တာမင်းကိုတီ တော့ဒီမှာတို့တက်တယ်တက်ကောင်းလေးပေါ့ ဒီမှာလေး နောက်မှာဒါလေးတော့ ဒါလေးဖဲလိုက်အောင်နော်ဒါလေးပဲ ဒီမှာနောက်တော့ပြအဲ့လောက်တော့ရပါပြီအများကြီးပဲကဲစားကြည့်ကြလားနောက်တော့ကြည့်ပါဦးနားလေးအကိုင်းနေမှာ ဒီမှာလေး ကောင်းနေ အိုးဒီမှာလေးအကန်တီပေးတွေက ဒီလိုတက်တုံးလေးမှာတက်တာတက်ကိုင်းနေမှာ ဒီမှာလေးခြံကြားတော့မှသူအစိုးတန်းနဲ့ဗျာနေပို့ရဆိုတာနဲ့သူကပို့ရမို့လိုက်ပို့ရ နေရာတိုင်းမှာမတက်ဘူးတမ်ပေချာမှန်တဲ့နေရာမှာ နောက်အခုလိုနေပူခြင်းကျွတ်တွေမို့လဲတက်တယ်နော် ကျုံကလည်းနည်းစောသေးလားမသိဘူး တိတ်မစောလာဘူးဒီလဘာရွက်တွေအပေါက်ကျပြီးဆိုရင်နေပူပြီးဆိုရင်သူကမှုတက်ပြီအတိကလဘာရွက်ကြီးဆိုပြီးပေါက်ပြီးဟေးဆိုရင်ရွက်ချတယ်ဗျာရွက်ချတွေကျပြီးပေါက်ပြီးဆိုရင်ဒီမှုတက်ပြီ ဆန်းတော့ပစုံလေးလိုက်တယ် စစ်တယ်တေးတယ်ဒီက ကက ဟိုစံသုံးကားပစုံလေးကိုကောင်းကြီးရကြည့်ပါများတုံးစမ်းကြောက်တယ်လိုက်တယ်တုံးလေးရမောစမ်းကြောက်တယ် ကိုင်းကြောက်သေးလေးသူတက်ပေါ့ဗျာတက်လဲသူယူလာတော့မသိပါဘူး ဆွဲထုတ်လိုက်တာကောင်းကြားကောင်း ကျွေးပါဦးအေးဟိုမှာစပိုးပတ်ရှောင်းနေကိုင်းမရှိစမ်း ကန်တာလေးမနဲ့ဆွဲလို့ဒါအကောင်လုံးတပါဝိုင်းပဲမုံမီမှုထတော့စားကောင်းစားဘူးကြတယ်မဟုတ်လားဒီမှုကြောက်ပန်းကြောက်မှာပါတဲ့ခမမဲလေးကလေ အေးမှုမျိုးစင်းနဲ့တူတယ်ဗျာ
ဒီကောင်မျိုးပဲ ဒီကောင်ကတော့နည်းနည်းမဲပြီးတော့ မဲပြီးတော့မာတယ် ကြီးတယ် ကတိကတိဒီပြန်ဒီကောင်ကနူးညက်တယ်ကျောက်တော့လုံးရင်ခက်ချွေတယ်နူးညက်နေ အချိုးရမလို့လား ဒီမှာတော့ဖူးကျူမှုကိုခေါ်တယ်ခြားဒေတာတွေမှာဘယ်လိုခေါ်လဲဆိုတာတော့ကုန်းမတမကြည့်ခဲ့ပြီနော် အဲ့ဒီမှာတစ်ဘာတီးတပြေအော်ငုံလေး ဟုတ်တယ်တပီ တပြေတီးလာတာအော်နော်အတီးလေး ဒီ တို့ မှာအသီးတွေကများ ညာ ဆေးတွေငှက်တွေ နောက်မှကြားတာဟုတ်လားငှက်တန်နေငှက်တွေကပေါ်တပြုံကြီး အခုကမင်းတို့ဒီလက်ကြည့်တာမင်းတို့ဒီကိုလာဖြစ်ဖို့မမြင်တော့ဘူး อืม မှုတွေ့သွားတော့မှုလိုက်နေတာဒါရအောင် မင်းတို့တီးတွေကမမှဲ့သေးပါဘူးမပြချိုးမှဲ့တဲ့ပင်လည်းမှဲ့နေပါဒါအပင်တက်ပင်ငယ်လေးတွေအတီးလေးတွေရှိနေဒါမင်းကိုတီမန်ဂိုစတင်အင်္ဂလိပ်လိုမန်ဂိုစတင်ဒါမင်းကိုပင်ပါတီးတော့ရှိတယ်မမှဲ့သေးပါဘူးကိုပင်ဒီမှာလေးလည်းမင်းကိုပင်ဟိုထဲမှာလေဒါရင်တော့ကဒီမှာမင်းကိုတိုင်ဟိုဘက်တချို့ဆိုတာမင်းကိုပင်အများကြီးတောက်လျှောက်ဟိုပြန်ထွက်မလန်းလျှောက်မင်းကိုပင်นี่ชิมมองคู่อ่ะเด้ฉันได้ยาวเนาะชิมมองเนี่ยเดี๋ยวหมูยาวอ่ะเด้เด้อสาเสียยาวอ่ะอยู่มีสาได้ยาวอ่ะเอ็ดมาตัวชิมมองနှောက်လာတာပဲခါလေဆိုဒီမှာပဲဒီမှာ ပြောင်းဘူးလေးတွေ ပြောင်းမှုစိမ့်အောက်မှာชิมมองနေအပြောင်းမှုတွေစိုက်တာပြောင်းမှုတော့မကြံတော့ဘူးလက်ကြံနေလို့ရှိတော့ကောင်းကုန်းမှာပြောင်းကင်းနေဒီမှာชิมมองနေ ကျင်းနေနေမိပါကြည့်ပြ ชิมมองနှောက်သွားတဲ့ဒီနေ့ပြောင်းချိုးလာတယ် ဟောက်ထဲပြဒီပေါ့ဒီတော့ပြန်လာပေါ့ ခြံထဲရောက်တော့တောင်းငပြောလေအများကြီးပဲဗျာ ရုပ်ပဲ ငရုတ်လေးတွေထည့်ရတယ်ဟင်းကလေးပဲရအောင်တောင်းငပြောလေးပြောငပြောဘူးချိုးလိုက်တော့တောင်းငပြောဘူးကချိုးတော့နိုင်မှာမဟုတ် ဒါဆွဲစားပဲ ဒါဆွဲစားပဲ ဒီပိုင်းနဲ့ဆွဲစားပဲတက်နေပြီဟောမှဆွဲထွက်နေစားထွက်လာပြီ ပဲဆွဲတွေပါရမယ်ဗျာ ဒီမှာစားထွက်လာရင်ဟော ခြံထဲကိုလဲလို့ရရနော်လဲရင်တောစားတွေပေါ့စရက်တွေဒီလိုမှုတွေချမော့ကိုင်းစားတွေစားရမယ်ဗျာတောစားတွေတောင်းငပြောဆိုတော့မှကြည့် တော့ပဲ တောင်းငပြောဘူးကြော်စားခြင်းလဲတောင်းငပြောဘူးထူးလိုက်ခြင်းအများကြီးလိုက်ချိုးလို့ရတယ်ကြော်စား The next day, ဘာကြီးလဲငါဘာငါကြီး 1 hour later. ကဲဒီနေ့ခြံထဲမှာမင်းကိုတီခူးတာမင်းကိုတီခူးပြီးတော့နားမှုတွေးလို့မှုလိုက်နှုတ်စိုးနေချက်တွေ့မှုဟုတ်မပြန်မပြန်မဘူးရွာနေတယ်တက်လာတယ်ပြန်ကြည့်ရတော့ကိုမဆိုနေရောပါရဲ့မိုးလေမှာပါစားရလူရှိနေတော့ပြေးလိုက်မှာဗျာအဲ့တော့အချိန်အားတယ်လို့တော့ဒူးကြီးစောက်ရင်မင်းကိုဒီခိုးရင်နဲ့မို့တွေ့သွားတာ nhà hai rồi nào rồi nè mà chất tùy một con nó tay tay này nhá và vào chuyện xí này trận được nghe lấy xả chữa thì nào bao nhiêu
ဒီအော်နာမလေးတပူတက်ဒါနဲ့တိတ်မကောင်းလို့အယူတော့စားလို့ရအောင်အော်နာမလေးတော်တက်တာလေရွေးပါပြီဒီမှာတက်တာလဲဆိုတော့ဒီပတ်ဝန်းကျင်မှာရှိမှာအေးမဟောမတရွနဲ့ဖုံးအဲချက်တူလေးမိုးလို့ခေါ်တယ်ယူရအောင်စားတော့ကိုပိုးနေလာမယ်အိုးကြီးတယ်ကောချက်တူရမို့ထဲပါမယ်မတွေ့တော့ဘူးโอเคငါလိုက်ရှာလိုက်ပါမယ်ကဲချမ်းမမြတ်စားဖြစ်တယ်ပါပြီတော့စားခုတ်ပြီဘိုးနည်းလေးရွာနဲ့မြတ်ကထူတက်လာတယ်ကဲဒူရင်းဒီကြားတယ်လို့ကြားဗျာရှေ့ပေါက်လာတော့မသိဘူးတော့ကြေးတာမကြောက်ဘူးတန်နဲ့ကြားသလိုဖြစ်လို့လက်ချောင်းတာပါOpen Oma I got you Yo baby ဒီပင်ပေါ်အလုံးကြီးတော့ကြပါပြီရှာပါ Oh my god Oh shit လုံးကြီး baby အနာတော့တိတ်မထွက်သေးဘူး Yo ပေါက်လေဒီလိုဆိုပြီးအဲ့ဒါရှေ့စစ်ချဖို့ကောင်းอ่ะ Yeah, stop. Yeah. What? အားကြီးနေလို့ရ